ပေါင်းသမားတို့လို့ပြောလိုက်ရင်မြန်မာနိုင်ငံဆွေတန့်စင်လုပ်ငန်းလက်ဝတ်ရတနာလုပ်ငန်းနဲ့ဆွေဆိုင်လုပ်ငန်းမှာမတိတူမရှိသလောက်ထင်ရှားတဲ့နာမည်ဖြစ်ပါတယ်။ဒါမှန်လက်လုပ်လက်စားကိုရတဲ့ဘဝကနေဆွေကုန်းတဲ့ဖြစ်လာတဲ့ဥဝန်ဆောင်ဝင်ကဒီကုမ္ပဏီကိုတောင်900ခုစက်တခုနဲ့မှာတည်ထောင်ခဲ့ပါတယ်။အခုတပတ်ကွန်မွန်ဂရောင်းမိတ်ဖက်စကားအစီအစဉ်မှာဥဝန်ဆောင်ဝင်န
อันนั้นแม่เบี้ยส่วนเราอู่อ่างสามเวียนพิบาร์เลยอ่างธรรมารีส่วนเราอู่อ่างมาพิบเข็มมาอะไรอ่างส่วนเราคลีเงี้ยบัวเรื่องว่าอู่อ่างลูกตามันลูกลูกอะไรตามันลูกตาดีลูกเวตามันนี่ไทยเนี่ยเราตามันส่วนเราเท่ามาเงี้ยยัดดีดีตาตาบาลูกอะไรเบี้ยอย่างเราเวสาทันอะไรเวสาดีอยู่อะไรบ่เราเนี่ยอยู่เรื่อยเลยพิบเด็กเงี้ยจริงเนี่ยเลยสี่เดียกาจารอดีเวสาอยู่อะไรลูกงานกูเปลี่ยนด้วยจีรอไอ้อยู่อะไรอย่างเลยเสียดาบไปบ่เนาะเออ ไอ้อยู่อะไรเสียบีไม่รู้คุณเชียงเปลี่ยนด้วยจีเรียกันเจอรู้เอาจู่อะไรลูกค่ะไอ้เกเรกว่าลูกได้ดาวอาคุณแม่รู้เองว่าสัจจันทร์จะรู้บีดันเบียสูบรู้ไม่อยากบุรีอาอย่างเงี้ยไม่รู้ว่าพี่รู้มาเราว่าสัจจันทร์จะรู้อันนี้รู้ดูรู้สัตว์ทำไมว่าสัจจันทร์จะบาบีลาบอาอยากบีสูรมาดูว่าทุกมันสัจจันทร์เนี่ยดูโซนังกูปงเนี่ยนี่บุรุษกูปงเนี่ยว่าลาดูมันเบี้ยบุรีเออไอ้เนี่ยมาชีเรเนี่ยเอาหน้าพี่บอกกันนี่บุรุษท่าจีเนี่
လက်ပံလာဆိုတဲ့ရွာလေးမှာအလေတန်းကျောင်းကိုဟလာရှစ်တန်းကိုအစိုးရစီကိုမနေ့အောင်ကျူစားရတယ်အဲ့ဒီအချိန်မှာဆက်ပြီးတော့ဟလာဆယ်တန်းဖြီးတယ်ဆယ်တန်းဖြီးတဲ့ခါမှာခုနကပြောတဲ့ကျူရှင်နေမြင်မြင်ဘူးမကြားဘူးတဲ့အတွက်ဆယ်တန်းမှာခက်ခဲပြီးတော့နောက်ဆုံးတော့ဆယ်တန်းမအောင်ဘူးဒီဆယ်တန်းမအောင်တဲ့အတွက်စိတ်မညစ်ဖဲနဲ့ဟိုဘာလို့လို့ရမလဲဆိုတာစဉ်းစားတဲ့ခါမှာအကုန်
ပဲဥတည်ပြီးလုပ်ခဲ့တယ်အဲ့တော့ကိုရရောင်းတဲ့အလုပ်ကိုဥတည်ပြီးလုပ်ရင်းကနေပြီးတော့ရွှေကုန်းတွေနဲ့ခင်တယ်ရွှေကုန်းတွေနဲ့ခင်ရကနေမှဒီရွှေကုန်းတွေနဲ့ခင်အောင်ပေါင်းတယ်အလွယ်တကူတော့ခင်လို့မရဘူးပေါ့သူတို့နဲ့ခင်အောင်ကိုဘက်ကအောက်ကြခံရတယ်ပညာကြီးကအဲ့ဒီအနေမှာရွှေကုန်းတွေဖြစ်အောင်ပညာသင်တယ်အဲ့ရွှေကုန်းတွေဖြစ်အောင်ပညာသင်တဲ့နေရာမှာလဲချက်ချင်းလက်ငင်းဘုန်းသူရွှေကုန်းတွေမဖြစ်ဘူးပညာတက်ပြီး 3-5 နှစ်လောက်ဒီတိုင်းကုန်းတို့ထိုင်ဆောင်ရတယ်အဲ့ချင်းချင်းမှရွှေကုန်းတွေဖြစ်လာတယ်ရွှေကုန်းတွေဖြစ်လာဖို့အတွက်အရင်ကြီးထုတ်ပေးမဲ့လူစောင့်ရတယ်အရင်ကြီးထုတ်ပေးမဲ့လူနဲ့တွေ့တဲ့အခါမှာလဲကိုယ်ကိုအာမခံအောင်ကိုယ်ကိုမခိုးမခွက်ပါဘူးဒီကလေးကဒီသူထုတ်ပေးတဲ့အရင်ကြီးမပြောင်းပြင်းအောင်မလုပ်ပါဘူးလို့အာမခံမဲ့လူရှိအောင်လဲမွေးထားရတာပေါ့အဲ့လိုဒီဖြတ်တန်းခဲ့ရတယ်အဲ့လိုဖြတ်တန်းခဲ့ရနေပြီးတော့မှရွှေကုန်းတွေဖြစ်လာလို့လာရွှေတော့မှအဲ့လိုရွှေလေးအရင်ဝယ်တယ်ရွှေအရင်ဝယ်ရနေပြီးတော့ဒီအရင်ဝယ်တဲ့လုပ်ငန်းနဲ့ကြီးပွားတိုးတက်နိုင်တဲ့နေရာဘယ်လို့ရှိတယ်ရွှေအရန်ရောင်းတဲ့လူတွေအကုန်လုံးစုတဲ့ရွှေလော်ဘူမြင်တယ်အဲ့တော့ရွှေလော်ဘူမြင်တဲ့အခါမှာဒီရွှေလော်ဘူလုပ်ငန်းကတိုးတက်တယ်ဆိုပြီးတော့မြင်တဲ့အတွက်ရွှေလော်ဘူလုပ်ငန်းကိုတိုးချဲ့ပြီးတော့မြို့တက်လုပ်တယ်ရွှေလော်ဘူလုပ်ငန်းရင်းလုပ်ရင်းရနေပြီးတော့မှထွက်လာတဲ့ရွှေတွေအကုန်လုံးကအများတန်းရောင်းချတဲ့နေရာခက်ခဲရှိတဲ့အတွက်ရွှေဆိုင်ကိုထူထောင်ဖို့လည်းရွှေဆိုင်ဘက်ကရောက်လာတယ်ဦးအောင်ဆောင်ရဲ့ငယ်စဉ်ဘဝဖြတ်သန်းမှုเนาะဘယ်လိုရုန်းကန်ခဲ့လဲဆိုတော့ပြောရတဲ့အထက်မှာဝက်စာယူရတယ်ဝက်စာယူတယ်ဆိုတာလူအောက်ကြိုးရတဲ့အလုပ်ဟုတ်တယ်เนาะဆွေဟာပြောခဲ့တယ်အဲ့ချိန်မှာကလေးတယောက်နေနဲ့အဲ့ငယ်စဉ်ဘဝလူအောက်ကြိုးရတဲ့ဆွေဟာကိုအသိစိတ်ကရှိနေပြီလားဒါမှမဟုတ်မသိပဲနဲ့ငယ်စဉ်ဘဝကလေးမှကလေးရကိုဘယ်လိုပြောမလဲမွေးရပါဒါကတော့ငါဖြတ်သန်းရမယ့်ဘဝဖြတ်သန်းမယ့်အခြေအနေဆိုပြီးတော့သိပြီးတော့ဖြစ်သွားတာလားဒါမှမဟုတ်အဖေအမေကသင်ပေးလိုက်လို့ပုံသင်လိုက်လို့เนาะဒီဘဝမှာဒီအလုပ်လုပ်ရင်းနဲ့ဒီလိုဖြစ်နေဘယ်လိုခံစားရလဲလူအောက်ကျိုးလဲဘယ်ရှိမလဲဆရာအဲ့ဒီအချိန်မှာတော့အဲလူအောက်ကျိုးရမယ်လို့ဆိုတာတွေးကိုမတွေးဖြစ်တာဆိုလိုတာတော့အဓိကကတော့ဟိုအမေဖေရဲ့အဆုံးမှာပဲအမေခိုင်းလို့လောက်တာပဲ
အဖေခိုင်းလို့လာအဖေဆိုတာတော့တော့ကောင်းဆိုတော့သူ့ဘာသူနေကြရလှဲ့သွားနေရတာလေအိမ်မှာရှိတဲ့အမေကအာနေတလန်နဲ့ချမ်းရည်ကြီးတွေမှာဝက်မွေးထားရင်ဝက်စာယူရမယ်ဝက်စာယူလို့ရှိရင်သွားရမယ်ဆိုတာအဲဥအောင်တို့မိသားစုမှာအမေကဘာလုပ်ထားလဲပြောရင်အဓိကတော်တော်များများအမေရဲ့ lesson တွေမိတာပေါ့နော်အဲ့တော့အမေကညီကိုချင်းအထက်နဲ့အောင်နဲ့တယောက်နဲ့တယောက်မင်းနဲ့ငါနဲ့မပြောရဘူးရံမဖြစ်ရဘူးအကြီးရရရင်အငယ်ကခံရတယ်ဆိုတော့အဲယောက်ျားလေးဖြစ်တဲ့အတွက်အမေကစစ်တက်လူပဲပေါ့ငငယ်တည်းကနင်တို့ကစစ်တက်လူအုပ်ချုပ်မှာတယ်ဘာလို့ဆိုစစ်တက်ကအပေါ်ကလူကပြောအောက်ကပြောပြောငွေမရှိဘူးလေအဲ့တော့အဲ့ဒီဟာအမေကဆုံးမထားတာဘူးအဲ့တော့ဝက်စာယူမဲ့အခါမှာကိုကအဲလူအောက်ကျရမယ်ဆိုတဲ့ဟာကမဟုတ်ဘူးအဓိကယူရချက်ကဘာလဲပြောရင်အိမ်ကိုဝက်စာပြန်လာပါလာဖို့ပဲဝက်စာပါမလာရင်အမေကရိုက်ချင်ရိုက်မှာဘူးအဲ့တော့ဝက်စာရဖို့အတွက်ဆိုတော့အောက်ကျပြီးပြောရမှာပေါ့ဆိုတော့အခုကျမှနည်းနည်းတည်တတ်တဲ့အချိန်မှာပြန်စဉ်းစားလိုက်တော့မှဒါကငါလူအောက်ကျခဲ့ရပါလားပေါ့နော်တချို့နေရာတွေမှာလူအောက်ကျမှအလုပ်ဖြစ်တဲ့အလုပ်တွေရှိရဆိုတော့ဝက်စာယူတဲ့သင်ငန်းစာပြတ်တယ်ငယ်ငယ်လေးကလေးကဝက်စာယူရတဲ့လုပ်ငန်းလုပ်ကလေးကနောက်ဆုံးပြောရင်အနှီးလျှော်ရတာဆိုအကုန်လုံးကမျက်နှာငယ်ရတာပေါ့ဆရာအဝတ်စားလျှော်လို့ချင်းလေအဝတ်လျှော်ရတာအိမ်မှာရေတွင်းမှမရှိတာကိုချောင်းထဲသွားလျှော်ရတာအဲ့တော့ညီကိုတွေရှိတဲ့အဝတ်စားတွေကကနေ့ကိုကြတယ်ဆိုကိုအကုန်လျှော်ရတာအဲ့တော့ဟိုကလေးတွေကရေချိုးပြီးဂျွန်းထိုးပြီးဆော့နေတဲ့အချိန်မှာကိုကမိသားစုအဝတ်လျှော်နေရတာအဲ့ဒါလည်းရှက်တာပဲလေဝက်စာယူရလဲငငယ်တုန်းကတော့အရန်ခံမြင်တာပေါ့အမေကတအားခိုင်းတာပေါ့ဒါပေမဲ့ဟိုဆိုလိုတာကလူငယ်တွေကလည်းပြောနေတာဟိုတချို့ကိစ္စတွေမှာကို့ညံကို့အတွေးလောက်နဲ့ဟိုမလုပ်ပါနဲ့ဆိုလိုတာတချို့ဟာဆရာသမားမိဘတွေကဒီအချိန်မှာဒီဟာလုပ်ကိုလုပ်ရမယ်ဟာဆိုတဲ့အားဆိုရင်တချို့ဟာတချို့ကိစ္စတွေကကို့အတွေးခေါ်နဲ့လုပ်ရမှာရှိတယ်လို့တချို့ကဘိုင်ဖို့စ်ကလုပ်ကိုလုပ်ဖို့လိုလိုအပ်တယ်ဆိုတော့ငငယ်တုန်းကအမေသွင်းခဲ့တဲ့ဘိုင်ဖို့စ်နဲ့စစ်တပ်လိုအုပ်ချုပ်ခဲ့တဲ့ဟာကအဲ့ငယ်ဘဝဖျက်ဆီးမှုကအခုချိန်မှာအောင်မြင်တဲ့ဥအောင်ဖြစ်လာဖို့အတွက်အဲ့ချိန်တော့ရေးကြီးတယ်ဥတစ်ချက်တဲတဲ့ပွင့်ဒီထက်မကတန်ဖို့ရှိတဲ့ပုံသင်မှုတွေဖြစ်ခဲ့လို့ပြောလို့ရတာပေါ့ဆရာအခုကျွန်တော်အိမ်မှာလည်းကျွန်တော်အခုအဲ့ဒါဘာပြန်ကျင့်သုံးလဲပြောရင်အိမ်မှာလို့အမိန့်ဆိုတာလိုအပ်တယ်အခုဥအောင်တို့မှာအဲ့ဒီအချိန်တော့အမိန့်ကမင်းဝက်ဆာမယူခြင်းလဲယူရမယ်ဒီမြင့်မချိုးခြင်းလဲချိုးရမယ်ဒီအမေမလို့ချင်လဲလို့ရမယ်ငါအိမ်မှာနေရင်ကိုမစားဘူးရဲမတော့ဘူးဆေးလိမ့်မတော့ဒါအမေအခုအဲ့ဒီအမေကိုလည်းဥအောင်တို့အိမ်မိသားစုမှာခဏချိန်မှလည်းသားတွေသမီးတွေတမက်တွေအားလုံးမိသားစုလိုတုံးတဲ့ခါမှာသားသမီးတွေမင်္ဂလာဆောင်တာတော့မှဥအောင်တို့ကဒင်တာလုပ်တဲ့ခါမှာအရက်နဲ့ဒင်တာလုပ်ရမယ့်ဟာမျိုးတောက်တဲ့ဟာမျိုးလက်မခံဘူးအိမ်မှာအရက်တောက်တဲ့လူမရှိရဘူးဆေးလိမ့်တောက်တဲ့လူမရှိရဘူးဒါအမေပဲဟုတ်ကဲ့ဆက်သဘောကနော်မိသားစုတစ်ခုနော်ဖွံ့ဖြိုးတိုးတက်အောင်မြင်ဖို့နိုင်ငံတစ်ခုဖွံ့ဖြိုးတိုးတက်အောင်မြင်ဖို့ဆိုလို့ရှိရင်တစ်ဖက်ကလော်လတ်ခွင့်တို့ဒီမိုကရေစီတို့လူခွင့်တို့ကလိုအပ်တယ်လို့တစ်ဖက်ကလည်းအမိတ်စည်းကမ်းကလိုအပ်တယ်ဆိုတဲ့သဘောပေါ့။မသိလို့ဒါ။ဒါဦးအောင်ရဲ့ဘောကဖျက်ဆီးမှုအတွေ့အကြုံရအဲ့လိုမျိုးသင်ကန်းစာရခဲ့တယ်။လူတယ်ဆရာအခုကျွန်တော်ရွှေတင်တန်းနေမှာဒီစကားဆရာပြောတဲ့အားကျွန်တော်ထည့်ပြောတယ်။ဘာလို့ဆိုတော့သဘောထားဆိုတာခဏဥပုံနေ့ကျွန်တော်တို့ကဥပုံနေ့ဆိုင်ပိတ်တယ်။သဘောထားဆိုတာခဏဥပုံနေ့မှာမိသားစုအလုံးလွတ်လပ်တဲ့အတွက်ခဏရုပ်ရှင်ကြီးကြီးနဲ့လူကကြီးကွင်းရှိတယ်။ဒါကဒီမိုကရေစီမြင့်ကြီးအိမ်မှာစာအုပ်ဖတ်ခြင်းတဲ့လူဖတ်ဒါမှမဟုတ်ရေကူးခံသွားခြင်းတဲ့လူတို့ကခေါက်ရခြင်းတဲ့လူရဒါကမိသားစုသဘောလားဆိုတော့သမင်းစားတဲ့နေရာမှာလေဝက်သားစားတဲ့လူစားတဲ့လူပဲပြုတ်နေကြတယ်ဝက်သားသမားကိုပဲပြုတ်မကျွေးနဲ့ပဲပြုတ်သမားကိုဝက်သားမကျွေးနဲ့ခေါက်ရခြင်းတဲ့လူကိုစာကြည့်လို့မပြောနဲ့အဲ့ဒါဒီမိုကရေစီခုနကပြောတဲ့မိသားစုကနေ၈နာရီငါတို့မိသားစုစုံရမယ်ဆိုတဲ့အချိန်မှာ၈နာရီကျော်ရင်တော့မင်းအပြင်ထွက်လို့မရဘူး၈နာရီမှမိသားစုစုံကိုစုံရမယ်အဲ့တော့အမိန့်နဲ့စည်းကမ်းနဲ့သဘောထားနဲ့အော်ဒါမှာကျွန်တော်ဥအောင်တို့မိသားစုမှာတော့သဘောထားကိုလည်းလွတ်လပ်ခွင့်ပေးတယ်လို့အမိန့်လည်းရှိတယ်စီကန်းကြတော့လေစီကန်းဆိုတာကသူကရေးထားတဲ့စီကန်းနဲ့ရေးမထားတဲ့စီကန်းနှစ်မျိုးရှိတယ်လေဥပမာကိုင်းသွေးမထိုးရဆိုတာရေးထားတာသားသမီးများဒီမိဘကိုလှုပ်ကြွေးရမယ်ဆိုတာစီရေးမထားတဲ့စီကန်းဒါပေမဲ့လူတွေလိုက်နာနေရတယ်ပေါ့ခုနကလူအောက်ကျတဲ့ဆိုတဲ့စကားလုံးကျွန်တော်ပြန်ပြောချင်လို့ပါဒါကဒီလူတွေကအလွယ်တကူနဲ့ခံယူတတ်တဲ့ခံယူနိုင်တဲ့အလေးချင်းမျိုးမဟုတ်ဘူးလေတချို့လူတွေကသူများပေါ်မှာအသာစီးရမှအနိုင်ယူရမှဆိုတဲ့အမျိုးတွေးရစိတ်တက်တယ်လေအဲ့တော့တချို့နေရာတွေမှာလူအောက်ကျဖို့လိုအပ်တဲ့အချိန်တွေစိတ်တက်တယ်လေအဲ့ငငယ်စဉ်ဘဝဖက်တန်ခဲ့တဲ့အောက်ကျတယ်ဆိုတဲ့ဟာကပြောတော့ကိုကအောက်ကျတယ်ဆိုတဲ့နေမှာကိုကကို့အပေါ်ဆက်ဆံနေတဲ့လူတရားရှိနေတာကိုဟုတ်တယ်ဆိုတော့အဲ့တော့ဦးအောင်ကအခုတို့အချိန်တွေမှာလူအောက်ကျတယ်ဆိုတဲ့ဟာကိုဘယ်လိုနေရာခံစားရလဲဘယ်လိုမျိုးခံစားနေလေအခုချိန်မှာအောက်ကျတယ်ဆိုတာခဏတွင်ပဲအခုဆရာတို့နဲ့ကျွန်တော်ကအင်တာဗျူးလုပ်တယ်ပေါ့နော်ကျွန်တော်ကခက်တီနဲ့ကျွန်တော်အခန်းထဲကနေအရာကွန်းထဲကထွက်ပြီးတော့ဆရာပါမင်္ဂလာပါလို့နှုတ်ဆက်ပြီးတော့ကျွန်တော်ခက်တီနဲ့နေလို့ရပြီလို့ကျွန်တော်တွေ့ကလေးကရောက်လာတဲ့ကလေးတွေဟာဆရာလာပါလဲဆွဲနှုတ်ဆက်လာကျွန်တော်ရောက်တာနဲ့ထိုင်ပါဆိုတာအမှန်တမ်းတကယ်တမ်းတွေ့ကြည့်ရင်ကျွန်တော်ကအောက်ကျတဲ့အဆင်မဟုတ်ပေမဲ့လို့ဟိုပါစင်နေအရာခုဘက်ကလက်ရောညီတွေလောက်ရတာအမခုကျွန်တော်တို့အနေထားမျိုးဆိုရင်တော့အောက်ကျရတဲ့အနေထားတော့မရှိတော့ဘူးဆိုတော့အသက်အရွယ်ကလည်း50ကျော်လာပြီလုပ်ငန်းရှင်ဖြစ်လာတယ်သို့တော့အောက်ကျတယ်ဆိုတာကကိုက level တစ်ခုမှာအောက်ကျရမယ့် level မှာအောက်ကျရတယ်လို့လုပ်ကိုလုပ်ရမှာမလုပ်ရင်အဲ့လူကအောင်ကိုမအောင်မြင်နိုင်ဘူးအဲ့တော့အောက်ကျတဲ့လုပ်ငန်းဆိုတာဟိုကိုဘယ်လိုပြောမလဲပေါ့နော်ရှင်ဘရင်ကဒီမူကြီးမရာတွေကနေပေါ့မှန်လားပါဗျာဆို level ထောက်ပြီးတော့လုပ်ရတဲ့အောက်ကျမျိုးကိုဥအောင်ဆိုလိုတာမဟုတ်ဘူးကိုကအဲ့ဒီလူတိုင်းကဒါကိုကြိုက်တာဟုတ်ကဲ့အခုချိန်မှာရောအခုအသက်ရွယ်နဲ့အခုအတွေ့အကြုံနဲ့အခုအောင်မြင်မှုနဲ့အခုဘဝလက်ရှိအချိန်နဲ့မှာအဲ့အောက်ကျရဆိုတဲ့အခြေအနေမျိုးရရှိနေသေးလားမရှိတော့ဘူးလားလုံးဝမလို့တော့ဘူးလားဆရာရှိတာပေါ့ရှိတယ်ပေါ့ဆိုတော့အောက်ကျတယ်ဆိုတာက
อู้มาอู้อู้อ่องชุตินันไปเลยชุตินันไปได้ขาจรชุตินันค่ํามาอยู่เลยหลูเนี่ยชุตินันละขันเนี่ยนี่มาลาดาอู้เออ บ่รู้อะไรแต่ก็เลยคนเซลเอาสุดเลยขาจรหนีเลยเฮาแกบาบาเกษาสิลงตัวงาสังเกตเลยเมนติ้งถ่าไล่บ่าวเลยกูตัวกูสังเกตโตนเนี่ยกองหลุเทนนี่ดาอะอย่าบาเลยหลุถ้าตั้วไล่บ่าวเลยสุดแล้วกูตัวหลุเฮาแกถ่าเลยสังเกตลีถ่าไล่ดาบ่ได้ดอกกูลงญูยี้ตะมากก็บ่รู้เฮาๆล่ะหลุสังเกตชุ่ยไปไล่สุดแล้วไอ้ฉิ่งมากูอ่ะขะยะบากองบ่รู้เลยจุกก็ออโตเมติกปั่นสิหลุเปล่านี่หลุอโจไม่ทุหลุได้แม้ชุยตินันแต่ยินเนาะสิหมอแ
เอาจิ้วเลยสุราเลยเลี้ยงเงี้ยเราเอาจิ้วราลูกพี่เมย์ทำไมดีช่วยมาเลี้ยงยี่ช่วยคนหาอู่อ่ะเลี้ยงยี่ช่วยนี่เลยด่าตู้ตัวบีเอาจิ้วราโมบุตัวกูสังเกตโดนเนี่ยลูลูเทน่ะเพราะส่วนกูอ่ะอันนี้มาเราเพราะส่วนสังเกตโดนเนี่ยนี่กูอ่ะตัวไทยนี่ละลีเอาตัวมารีเอากงงานเนี่ยมายุงงานเนี่ยนี่เราเฮียสังเกตโดนเนี่ยลูดูเบียบย้อยมันเออ กูว่าลุลุลลลลนี่จริงดูเบี้ยจริงดูแต่มาไอ้สายสังเกตุเนี่ยลุยแต่บ่าวเนี่ยไอ้ช่วยดีนั่นแหละไอ้เดลุยแต่บ่าวว่าบาลเลสว่ากูว่าตีมาไอ้ที่ใช่มากูดีเลี้ยงยี่ถุนนี่ได้ไหมเออเลี้ยงดีช่วยมาเราเลี้ยงยี่ถุนเงยวดูชินเดมาเราเอาจูเร่ลงงานฮะบ้ามาเป็นแม่เมาสุดแล้วเอาจูเร่สุดแล้วก็คนนั้นเป็นลูกชิมยังอีลูดูท้องมาอุ้มสุดแล้วเลี้ยงยี่ถุนเนี่ยเอาจูเร่เราบ้าบาลีจริงกันนี่ละโอเค อันดับมารีเชื่อใจเจ้าหน้าที่ทางกู้ภัยกู้ชีพคนนี้ก็มันจะมีอยู่มาสัตย์เองว่าเลยช่วยยังงูเยี่ยมนี่จะเป็นมีเลี้ยงเข้าช่วยกงจำยาทั่วโลกไปเลยตัวต่อเลยก็น่าอุบายมาเราอันดับมารีเข้าช่วยก็แค่มีช่วยในสิ่งว่ามาไม่ใช่นายเงี้ยตัวสิ่งเหล่านี้มีอาชีพอะไรด้วยอุบายช่วยในทางยังส่งเพื่อเขียนมาเลย ช่วยใจสัตว์เนี่ยพูดเลยอย่ามาตัดสัตย์เถอะช่วยบริโภคงานกูเลยลูกไก่หน่อยได้ไหมยูคู่ขามาเราอันดับมารีช่วยลงงานส่วนนี้เนี่ยช่วยตั้งใจลงงานช่วยใจช่วยบริโภคงานมีอะไรใครจะลงงานอันนี้เนี่ยข้าไม่ช่วยตั้งงานกูเลยนี่สิยังงูเนี่ยมันจะมีรูมาพูดเลยจะจับไปเลี้ยงชีวะเลย อันดับมารีช่วยลงงานจู่ก็ท่านอาจจะสักคู่เขยก็หัวหน้ามองเลี้ยลิเซนเนี่ยประเด็นปัญญาชิมาเนี่ยนั่นสันในยาลองเนี่ยเล็บปั้นนี่ว่าเลยทบทวนมันเรียนอยู่มาช่วยใจลิเซนเนี่ยยังคงอยู่มาช่วยใจนั่นสันพูดเลยท่าว่าเลยอันดับมารีเนี่ยจอยนายมาเลยช่วยชิดตัวเนี่ยอัดด้วยเนื้อตรงตัวยังไปว่าเลยอันดับมารีก็เวทตัวเองง่ายอัดด้วยไม่ชงมาบุซาตเพียงเวียวจึงเรื่องนำหกยันเลี้ยงใจยามาว่ามีมีพ่อเต็มยาสิฉันจะว่าเวียวยังใช่ในตัวยังสิมันทารี
အောင်သမားဒီဆိုတဲ့ဒီဟိုပါပေါ့နော်ဆိုင်းဘုတ်ကြီးအောက်မှာအဲလုပ်ငန်းမျိုးစုံရှိကြတာပေါ့နော်နော်ပဒိန်ရှိမယ်ရွှေဆိုင်နေရှိမယ်စသဖြင့်အဲ့လိုမျိုးပေါ့အဲ့ဒီစုစုပေါင်းဝန်ထမ်းအိမ်ကဘယ်လောက်ရှိလဲအဲခုလက်ရှိအနေထားကတော့ကျွန်တော်တို့လစာပေးရတဲ့ဝန်ထမ်းပေါ့လစာပေးပြီးခိုင်းနေတဲ့ဝန်ထမ်းအဲ၃၅၀လောက်ရှိမယ်အဲနောက်တစ်ခါအိမ်အိမ်အိမ်စားနဲ့လစာမပေးဘဲ
ကျွန်တော်ကအဲ့ကြီးတယ်ဆိုတဲ့နေရာမှာ
na miusi de. Nama jira ni investment jira nak khusi de. Cenowa nama jira investment jiwu. Pablo nombor, awal demari ye, suci zahir tetangga, ceno salu ke dah, 91 salu dah. Aiy 91 suci roa, dekaya juga de the same mo, no. Aiy mewah ke dah kuze gu. Tapi mana itu ceno salu dah, mana itu suci lungan sapi lungan awamnya ceno, natau lima ceno salu. Aro natau lima salu, suci lobo lungan mana itu jauh dah, tangguh aku kuze dua mas salu de. Aro kuze dua mas suci roa, kuze dua mas suci lobo, suci zahir dekaya salu dah, natau lima natau ngama salu dah suro. Ceno ye suci zahir tetangga, seni jauh sengan ni bersih dia kahjar ro. อันนี้ฮะซึ่งเป็นสายมุชิดาอ่ะอินเวสท์เมนต์อ่ะที่ช่วยใจลูกผู้ช่วยนิยารีนิยารีไล่เวียร์อ่ะอุโบ้มันลิมิวมาดีลูกตัวมาดีทาร์เรสิเดสลีลันเชียงชิเม่แล้วอันตัวมาดีกูกูได้ใจสาวนี่เดมีกว่าชิเม่ลุงนี่เดเอ็มมีกว่าเด็กกว่าชิเม่แล้วเชื่อสลีลันบอกมาสายเนสายชิเม่ยังกูมาแล้วช่วยบุญดาลันเบก้าสายเนน่าจะเบก้าเนสกุลันสายตัวดีก้าเจ้าหน้ามาเป็นสายมุกอันนี้ก็ยังมาเลยไม่ชิบูทุกตัวพี่เจน่าบารุงพี่เอ็ม จโน่เป็นสายมุ่งกงลงอ่ะดีดันจิลูยาเรียสิอารุจโน่ช่วยดีนั่นมาจโน่เจอเลยจโน่การโม่ได้ชิงวิตองกันนั่นสิเดจโน่มาเป็นสายมุ่งกงลงอ่ะลุ่มโมโหจโน่กูลลลเซชิงวิตีมองแต่ตอนจะลาวสิเดพาวุลุแต่ตอนจะลาวเลยแต่ตอนมีเดียจะลีซ่าของพันชิงวิอายุท่าละชิงวิสิมาดูดูเนี่ยตอนนู้นเนี่ยรอสุลูรากะจโน่เป็นสายมุ่งกว่าบ้ามาลิวเวสิฮามชิวจโน่เป็นสายน่ะกงลงอ่ะช่วยกันอะไรมาเทิดอะไรเป็นสายน่ะกงลงดีช่วยลงงานลูกเตะมีกวดดี
ဟိုဘော investment ကြီးရဲဆိုတာတဲ့နာမည်ကြီးတယ်ပေါ့လေဒါလည်းဂုဏ်ယူစရာတစ်ခုပါเนาะကျွန်တော်တို့လူသားတွေအနေနဲ့အဲ့အတွက်ဟို congratulation ပါအဲ့တော့ကျွန်တော်မေးကြည့်ချင်တဲ့ဟာကအခု follower မေးချင်တာကအောင်တမာတိရွှေကျွန်တော်ကပြန်လို့အောင်တမာတိဆိုတာသိတယ်အဲ့တော့အတွင်းမှာလုပ်ငန်းခွဲတယ်သိချာမသိဘူးအဲ့တော့အောင်တမာတိရဲ့လုပ်ငန်းခွဲတယ်လုပ်ငန်းသဘောတဘာဝအတူချုပ်လေးရှင်းကြပါလားလုပ်ငန်းရဲ့သဘောတဘာဝအတူချုပ်ကနံပါတ်1ကရွှေတန်းစင်လုပ်ငန်းပေါ့ရွှေတန်းစင်လုပ်ငန်းဆိုတော့ရွှေတော့ကရွှေတွေအရိုင်းနေလာတယ်အဲ့ဒီအရိုင်းတွေအကုန်လုံးကသူတို့ကိုယ်တိုင်ကရွှေမတန့်စင်တတ်တော့ဒီ nitrate နဲ့ငရဲမီးနဲ့ HNO3 နဲ့သူတို့ငရဲမီးစားလိုက်ပြီးတော့ရွှေကိုဖြူဝအခေါက်ထွက်လာတယ်အဲ့အခေါက်ထွက်တာလုပ်တဲ့လုပ်ငန်းတစ်ခုဒါပေမဲ့အဲ့လုပ်ငန်းတစ်ခါမှလည်းတစ်ခါပြန်ပြီးတော့လုပ်ငန်းကဘာပြန်ရှိလဲဆိုအဲ့လုပ်ငန်းလုပ်ပြီးရင်ဒီအခေါက်အတုံးတွေကိုပြန်ရောင်းရတဲ့အခေါက်အတုံးလုပ်ငန်းတစ်ခုရှိတာပေါ့အဲ့တော့ဒါမို့လို့အောင်သမားတွေကဒီရွှေကိုများများဒီထွက်သမျှမီးလင်းအတုံးတွေကိုများများထွက်အောင်ဘာလုပ်ရလဲပြောရင်ရွှေဆိုင်တွေကိုတဆင့်ရောင်းရတယ်အဲလိုင်းလို့ခေါ်တဲ့တရုတ်တို့အိန္ဒိယတို့ဆိုတဲ့ဟာတွေကိုတဆင့်ခံပြီးတော့သူတို့ဂျားထဲမှာသူတို့လိုင်းသမားကိုသူတို့လုတ်တယ်လာဝဲတဲ့ငွေလွှဲရွှေလွှဲသမားတွေနဲ့တဆင့်ခံပြီးတော့အဲ့ရွှေကိုရောင်းရတယ်။ရန်ကုန်ကိုရောင်းရတယ်။ဒါကမီးလင်းအခေါက်ရောင်းနေရ။အဲ့တော့အဲ့ရောင်းတဲ့နေရာမှာနှစ်မျိုးကမီးလင်းအပိုင်း30,000-30,000ရောင်းတာရှိသလိုတရွေးနှစ်ရွေးဆိုတဲ့ဟာမျိုးကိုဘယ်ရွှေတိုင်းမှမရောင်းဘူး။တရွေးနှစ်ရွေးဆိုတာဖြတ်ရောင်းရင်အမြတ်မရှိဘူး။နောက်တစ်ခုကလျှော့တယ်။အဲ့တော့ဥအောင်တို့ကအဲ့ဒါတီထွင်လိုက်တာတရွေးရစာရောင်းပေးလိုက်တဲ့အတွက်လူတိုင်းကတရွေးရစာဝယ်မယ်ဆိုအရော့ရလည်းပေးစရာမလိုဘူး။အဲ့တော့ဒီအောင်သမားဒီမှာလာပြီးတော့မှရွှေရောင်းနေဝယ်တယ်လုတ်တဲ့ဖောက်တယ်တွေပေါ့လေ။ဒီဖောက်တယ်တွေကအဘတခါအောင်သမားကြီးနဲ့အယောင်းဝယ်လုပ်ပြီးနောက်တစ်ခါပြန်လာချင်တယ်လို့ကျွန်တော်ကကြားရတယ်လေအဲ့ဒါဟုတ်ပါတယ်လားအဲ့ဒါမျိုးဖြစ်အောင်ဘယ်လိုမျိုးဆွဲဆောင်မှုတွေလုပ်ထားရလဲဆရာအထီးကားကတော့ရွှေကကျွန်တော်တို့လူတွေထင်တာရွှေဆိုင်ကိုကြော်ညာကောင်းကောင်းနဲ့ရွှေကိုဟလာဆိုင်ကြီးနဲ့ဘယ်လိုပညာအထီးကအဲ့ဒါကနံပါတ်1ရောင်းဖို့အတွက်ဆွဲဆောင်တာကိုယ့်ပစ္စည်းဝယ်ခြင်းအောင်အထီးကကျွန်တော်တို့အောင်သမားကြီးမှာဝန်ဆောင်မှုအထီးကပေးတယ်ကျွန်တော်ပြန်ဝယ်တဲ့နေရာမှာဝန်ဆောင်မှုပေါ့ဆိုလိုတာဆရာရွှေလာဝယ်တယ်ဆိုလို့ရှိရင်ဗာလေဟိုပျော်လို့လာဝယ်တာအဆင်ပြေလို့လာဝယ်တာဒါပေမဲ့ရောင်းတဲ့အချိန်ကျတော့ဆရာဘယ်သူလိုပျော်လို့လာရောင်းတဲ့လူသိမရှိဘူးလေဟလာအလှလှုပ်ခြင်းလို့နွားဝယ်ခြင်းလို့ကားဝယ်ခြင်းလို့လာရောင်းလို့နောက်တော့အခက်ခဲကြောင့်လာအဲ့အခက်ခဲကြောင့်ရောင်းတဲ့နေရာမှာဝန်ဆောင်မှုကိုဦးအောင်သမားကြီးကအပြည့်ပေးတယ်ဆိုလိုတာကရွှေဆိုင်တဆိုင်ရဲ့အသက်ကလူတွေထင်တာကရောင်းတယ်လို့ထင်တာအဲ့ဒါမဟုတ်ဘူးအဲ့တော့ပြန်ဝယ်တဲ့နေရာမှာအဓိကကကျွန်တော်တို့ဝန်ဆောင်မှုပေးပါတယ်ဟုတ်ကဲ့အခုအဲ့မှာကျွန်တော်ကြားပြရတဲ့လောက်ပေါ့လေဒီရွှေအရောင်းဝယ်မှာနိုင်ငံတော်ကနေပြီးတော့မှပါလေဒီကွန်စီခွန်ထဲလာပေါ့နော်အခုက900ခန်းလုံးလောက်ထဲလာဆိုတော့တိတ်မြင့်နေပေါ့တိတ်မြင့်နေဆိုရတဲ့အတွက်ဒီအဲ့ဒီကုန်စီခွန်900ခန်းလုံးကရွှေအရောင်းဝယ်တစ်ပြည့်ဝယ်တဲ့သူတွေဘက်ကဒီဟာထပ်ဆောင်ပေးရမယ်ဆိုတဲ့အတွက်အရောင်းဝယ်ထိခိုက်တယ်လို့ပြောအဲ့ဦးအောင်ဆောင်ရင်ဘယ်လိုနေလဲအဲ့တော့အဲ့ဒီဟာကအဲ့ဒီရက်ကိုရောက်မလာသေးတော့အခုမေးတာနဲ့စောနေတယ်လို့ထင်တာပေါ့နော်အဲ့ဒီရက်ရောက်လာရင်ကတော့ကစားမှာဘယ်လိုတုံ့ပြန်မလဲဆိုတာတော့မသိဘူးသို့တော့ကျွန်တော်စာဝါပြီးကျွန်တော်မှန်းကြည့်တာတော့ကျွန်တော်ထင်တယ်အဲကနေ့ရွှေတကြသားကို9သိန်းနဲ့မှာပေါ့9သိန်းထားပါတော့အခုရွှေကြသားကို9သိန်းပေါ့နမူနာထားပါတော့เนาะအဲ9သိန်းဖြစ်လို့9သိန်းမှာ3000အပူကောက်လိုက်ပြီဆိုတာနဲ့တပြိုင်နဲ့ဒီငွေပါလာနေတဲ့တပြိုင်နဲ့ကတ်စတမာကတော့ကျွန်တော်ထင်တယ်စတဲ့နေ့တွေမှာနောက်ရက်တွေမှာတော့ effect တွေအများကြီးလာမှာပဲအဲ့တော့ရွှေဆိုင်ပေါ်မှာပြောမလားဒါမှမဟုတ်လဲဒီကုံသွဲကုံမကောက်ဘူးဆိုတဲ့နေရာကိုသူတို့သွားဝယ်မလားအဲ့လို့ဆိုရင်တရားဝင်ကျွန်တော်တို့အခွန်ဆောင်ဆိုင်မှုတက်ရောင်းတဲ့ရွှေဆိုင်ကကုံသွဲကုံကောက်လိုက်လို့
ဒီကိုယ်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 ကိုယ
Mongu, Day Wim Hodoni out to our way. She sit the Lamasera do, says Hogan Machu. Not a goo, to be a yawn at Chema, Uyon Quayon Yon, not a goo. See Mamala, you see Mamala to the Hari, Eddie Fediado, General Paula Metina. Okay, aku dalam sensu ji soal itu mah boleh. Di siwa ini cakap senarai di filung yang ni lah jaga deh. No, uang sahun yang soal solusi tungsa yang kain nanti cakap senarai boleh. Elu cini yang ni bila pihon le umur lah. No, soal ni ni lupa tini lupa sangat dia bahpih mana belok jambu cini. Oh, saya mira oh jangan lupa loga adua lah. Nengah no jitu kulong dua kau saya biar lah. Nengah kulong sesat ni deh. Kau kau sui loga adua biar bah. Kau sui loga adua biar bidom. Aku sui loga pun jitu bah lah. Nengah no siwa tu tadi tu tu mula pun tak kupita beli. Ada suluraga. Tenengah lu jangan lupa lungan saya sini. Tenengah lu siwa ini sini mah lungan ni awam ini sui mah beh. Siwa ini lungan ni awam ini mudah sui mah mahu. Kalau sui tu lah mahu le ni luar deh. Sensi ada mahu lu ni mahu beh ni luar deh. Ada jangan lupa kah jangan lupa biar lah lungan. Tenengah lu siwa ini kau lah jangan lupa sui yang awam beh. Tenengah lu siwa ini makau jangan lupa yang beru sini sui yang jahat itu tu mah beh. Lawe bu sistem siwa bu. Ada jangan lupa lungan sui lungan tu deh pusu ini nama dia lah. Jangan lu cikam biar mesu, sui dua deh tanari ma, aman deke di ledan si seni suramiu masih on, la juari ma sule juadari ma le lule resi de, huariane bau milusane juadane sa, aman deke dua po tolu dune, aman deke lude lude gube, lupa ngui cabi on, di seni gu jituan si jene, elo jangan lu sui lungan ma le, ku jangan lu sui zaini ma le, jangan lu sui zaini jiwa bu gu on, kamera teku de, kamera bahatang suba lu jangan biar ye, ku kong kaisa, aman deke Jenaruh cumi asir dia hau, belu jenaruh belak cumi asir dah leh tiang lupa bawa, eh cumi asir dah bawa belu kau malah lupa bawa. Nampaku jenaruh nengah raga tuan ni yara di, ni bau sehati biru nengah nua tuat esui, tak kuma aku maya bene, tiang ni India tuan ni bade, jenaruh guna leh dah ye maya hanya bawa, belu jenaruh mati uzaga India zaga mati do, tapi yang ada do jenaruh leh biwa masa hau. Ero, jenaruh guna dah ye yang ni, erau nengah nua usang biru, minu disui gu. Lainnya, orang mari domo benar di sembi dia kilo biasa jenaruh tu me. Aik kilo biasa tu boleh jumpa dengan orang yang jeme. Jenaruh aisyah biasa dia wajen. Jenaruh aik kilo biasa tu me. Nengah nengah sembi dia tu ruye. Hu jenaruh tu aisyah ulama jahat bida. Tuh, nengah nengah utawa yang nekama. Jenaruh orang mari utawa yang lu, yang lu biasa lain. Pan, wen pan me, tu pan me. Hujah alingkan me. Aik ziko gu jenaruh matuar lepu. Elu tu erari gu jenaruh gu. Shulungan sini gu. Ni ni biva. Nengah nengah jenaruh kilo biasa utawa leka. Jenaruh belu utawa lu jauh tu. Lila iri lu biva. Erasu jenaruh tua jauh me, erasu yang jenaruh sah me. Erasu jenaruh nengah none bece alu alu, jenaruh mian debo ma kau ba. Aku jenaruh biru ni, tapi semai tuan ni. India betul, tuan memang betul dia. Kalau lulu nak kongjuan ni, bama biru ni, atau mau lau share kan dah le jenaruh wayar le. Tiada usul le, hubaga tiada jinai mahu jenaruh bama tiada ni sesa bi tuan le. Erasu jenaruh tolol dulu dia, dah yele masa le tu. Nengah none kau me ya, aku jenaruh le me ya. Kalau me ya di me ya, orang kau lulu balu pilih ni lehau. Seni leja ubi bangun wa lu kenyang lu biva nengen orang mesti biva dasu ino nengen dole cuci me lu ngan seni cuci mesti. Ramah le seni seji biva le dua. Adi si jauh ni ya dejama nengen orang kontrol menyaga u. Jono dole biva masak ya. Adi jada u nengen orang dole. Adi jono dole kongde san san u dulu nengen orang tawon si le lu like. Belum ni le suatu. Adi amya bomaru melu sama gua suin nengen orang ube tua tua biru ube tua tua. Adi naku tiga orang lila ba. Lila re apa ma belau do sahun ini sura amanda. Tapi lu ni jauh yang biru. Cakap tu, cakap kompi siri ni, suwe di dhanu lewa mesuhi no. Memang nengah ya suwe jadi nengah pide, suwe cede nengah pide tu. Bahasa suwe ni nai nape pide tu. Masih wong dah siri zah pide tu. Suwe gu adu adu jauh jaya ino. Nenek miaro problem si macam. Okay, aku lo memang nengah suwe di gua cini, suwe lengah cini u. Cenora terdah women di pompio sega season mal. Sekarang jauh jauh pide tu, cizu bahkan. Ah, uang ni ni lebih jauh yang ada tu. Dibibu yang cizu di mana.